ကိုရောင်းထားတဲ့ပစ္စည်းတွေကိုယ့်ရဲ့ဆိုင်ကပုံတွေကိုအလွဲသုံးစားလုပ်ခံရခြင်းမှာကာကွယ်ဖို့အတွက်ကိုယ့်ရဲ့ဆိုင်ရဲ့ watermark ထည့်နည်းလေးသင်ပေးမှာဖြစ်ပါတယ်။အခုမှသူစား Pixel ဆိုတဲ့ software ကိုဖွင့်လိုက်တာဖြစ်ပါတယ်ရှင်။ဒီ training background ဆိုတဲ့နေရာမှာ blank ဖြစ်နေတဲ့ဒီပုံလေးကိုနှိပ်လိုက်ပါ test ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ကိုကဆိုင်ရဲ့ Viber ဖုန်းနံပါတ်ကိုရေးမလား KB ဖုန်းနံပါတ်ကိုရေးမလားဆိုင်နာမည်ကိုရေးမလားကိုညံရှိသလိုအဲ့လိုမျိုးလေးရေးလိုက်ပေါ့နော်ပြီးတော့ရင်တော့အခုမြားပြထားတဲ့နေရာလေးကိုနှိပ်ပြီးတော့ဒီအလင်းအမှောင်ထင်းမလားဖြော်လေးလုပ်မလားဆိုတာကိုစိတ်ကြိုက်လုပ်ပါအဲ့ဒါဆိုတော့ recommended ကတော့40ပေးပါတယ်နော် OPACITY ဆိုတဲ့ဟာလေးနဲ့နော်40ထားပြီးတော့အကုန်လုံးကိုလုပ်ပါဒါအခုမဆို23နဲ့လှုပ်ထားပေမဲ့အဲ့ဒါတွေကအရန်မှိန်တော့တိတ်မပေါ်လို့ပေါ့နော်တခါတည်းပြောလိုက်ပါတယ်ပြီးရင်အောက်ဘားတန်းကနေ duplicate နဲ့ပွားလိုက်တာပေါ့နော်ဒါဆိုရင်တော့ကို save လိုက်တာနဲ့ watermark ရသွားပြီအခုက TikTok မှာဗီဒီယိုတစ်ခုဓာတ်ရိုက်နေတာပေါ့နော်ရိုက်ပြီးရင် edit လုပ်မယ်အဲ့ဒီမှာ overlay နှိပ်ပြီးတော့ခုန watermark လေးကိုထည့်လိုက်တာနဲ့ဒီဗီဒီယိုထောင်းမဲ့တော့ screenshot ပဲရိုက်ကိုဆိုင်ရဲ့ logo ပါသွားပြီပေါ့နော်အောက်က rotate ဆိုတာလေးကိုနှိပ်ပြီးတော့လဲ logo လေးကိုဒီလို down like ကလေးတွေအလျား like ကလေးတွေကိုစိတ်ကြိုက်လှည့်ပြီးတော့ပြင်လို့ရပါသေးတယ်ကဲပြီးလို့ရှိရင် in short မှာ logo ထည့်တာလေးတစ်ချက်ပြန်ပြပေးမယ်နော်အဲ့တော့ video ယူထားပြီးရင် PIP ဆိုတဲ့နေရာကနေအခု logo ထည့်မယ်ထည့်ပြီးသွားရင် animation ကနေပြီးတော့ look ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့အပေါ်ကနိုင်ပုံလေးမှာအချိန်ကိုဆွဲပြီးတော့အဆုံးထိ9စက္ကန့်ထားလိုက်မယ်ဆိုတော့ TikTok မှာဓာတ်ရိုက်လုပ်တယ်လို့မျိုး logo ကအသေးမဟုတ်ပဲနဲ့သွားနေလှုပ်နေမှာဖြစ်ပါတယ်အခုများပြထားတာကကြတော့ in short ဆိုတဲ့စာတန်းကိုဖျောက်တာပေါ့နော်အဲ့ဒါလေးကိုနှိပ်ပြီးခဏလေးစောင့်ပေးရတယ်ဒါဆို in shortပျောက်သွားပြီပေါ့နော်ဒါဆိုရင်တော့ဗီဒီယိုကဒီလိုလေးပေါ်နေမှာဖြစ်ပါတယ်ကိုရဲ့ logo လေးကလည်းပြေးနေတာဆိုတော့တမျိုးလေးချစ်စရာကောင်းပါတယ်နော်ဗီဒီယိုစေတဲ့အခါမှာလည်းမသူစားက 4K resolution ပြောင်းပြီးမှပဲစေပါတယ်ကိုဆိုင်ကပုံနေဗီဒီယိုတွေအလွဲသုံးစားခံရခြင်းမှာကင်းဝေးအောင် watermark လေးလောက်တက်ပြီလို့ထင်ပါတယ်ကျေးဇူးပါ